မင်္ဂလာပါမြန်မာ platform ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ဆန္ဒပြရမှာပါဝင်ပြီးဖန်ဆီးခံထားရသူများနဲ့အမှုပညာရှင်ချို့ကိုသတင်းကြိုခါသမယမှာပြန်လွှတ်ပေးတယ်ဆိုတဲ့သတင်းဒေါ်ဆန်းစုကြည်ရဲ့အမှုကိစ္စပြောဆိုခွင့်တာမြင့်ခံရသည့်ရှေ့နေ၄ဦးထိရှိလာတယ်ဆိုတဲ့သတင်းလူပြောများနေတဲ့ကိုပေပါကိုဘန်မာအကောင့်အသစ်ဖွင့်ပြီးငွေသားနဲ့သာပေးချေဝယ်ယူလို့ရမယ်ဆိုတဲ့သတင်းအာဖဂန်နစ္စတန်ရှိရှီယာဗလီအသေးခံပုံခွဲတိုက်ခိုက်မှုမှာတည်ဆုံခဲ့ရသူများအားစုပေါင်းအတုပခန္ဓာပြုလုပ်တယ်ဆိုတဲ့အမေရိကန်နဲ့ကနေဒါနိုင်ငံသားခရစ်ယာန်သာသနာပြုအဖွဲ့မှလူ18ဦးဟေတီမှာပြန်ပေးဆွဲခံရတယ်ဆိုတဲ့စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တင်တစ်ပုဒ်ကတော့ဆန္ဒပြရမှာပါဝင်ပြီးဖန်ဆီးခံထားရသူများနဲ့နည်းပညာရှင်ချို့ကိုသတင်းကြိုအခါသမယမှာပြန်လွှတ်ပေးတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါမယ်အာနာရှင်စနစ်စံကျင်ရေးလှုံ့ဆော်ဆန္ဒပြရမှာပါဝင်ပြီးဖန်ဆီးခံထားရသူချို့ကိုစီစစ်ကလာမယ့်သတင်းကြိုခါသမယနေ့မှာပြန်လည်လွှတ်ပေးသွားဖို့ရှိတယ်လို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကပြောကြားလိုက်ပါတယ်။ယနေ့အောက်တိုဘာလ18ရက်နေ့နနက်7:00နာရီခွဲအချိန်မှာရုပ်မြင်သံကြားမှတဆင့်စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကမိန့်ခွန်းတစ်ရပ်ကိုပြောကြားခဲ့တာပါ။အကြောင်းမျိုးကြောင့်စုပူဆန္ဒပြမှုများမှာပါဝင်တဲ့အတွက်ကြောင့်ပြည်ထောင်ကြခံရသူများနဲ့အမှုစစ်စစ်ဆဲသူများမှတင်းလျော်သူများကိုလာမယ့်သတင်းကြိုခါသမယမှာလူငင်းချမ်းသာခွင့်များပေးမှဖြစ်တယ်လို့ပြောကြားလိုကြောင်း၎င်းကပြောပါတယ်။ဒါအပြင်ပြည်ခဲ့သည့်ပြည်တော်စုနေ့21ရက်နေ့အောက်တိုဘာလ15ရက်နေ့ငင်းကျဲနှစ်ပတ်လည်နေ့တို့မှာလည်းလူငင်းချမ်းသာခွင့်များပေးခဲ့တယ်လို့အထက်ပါပုဂ္ဂိုလ်ကထပ်မံပြောကြားခဲ့ပါတယ်။ထို့နောက်လူမှုကွန်ရက်မှာတဆင့်လှုံ့ဆော်မှုများပြုလုပ်ခဲ့ခြင်းကြောင့်ရာဇသတ်ကြီးဥပဒေပုံမှာ905ကကြီးနဲ့တရားစွဲဆိုခံရတဲ့အမှုပညာရှင်24ဦးနဲ့လူမှုကွန်ရက်စာမျက်နှာမှာလူသိများသည့်10ဦးကိုလည်းအမှုပိတ်သိမ်းကြောင်းထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ရဲ့အမှုကိစ္စပြောဆိုခွင့်တာမြင့်ခံရသည့်ရှေ့နေ၄ဦးထိရှိလာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့အမှုကိစ္စအကြောင်းအရာနဲ့ဆက်လင်းပြီးပြောဆိုခွင့်တာမြင့်ခံရသည့်တရားလွှတ်တော်ရှေ့နေ၄ဦးထိရှိလာပြီဖြစ်တယ်လို့ရှေ့နေဖွဲ့ထံကသိရပါတယ်။ပြီးခဲ့သည့်ရက်သက်တစ်ပတ်အတွင်းကစတင်ပြီးဒေါ်ဆန်းစုကြည်ရဲ့အမှုအားလိုက်ပါဆောင်ရွက်ပေးနေသည့်တရားလွှတ်တော်ရှေ့နေချို့ကိုရာဇသတ်ကြီးဥပဒေပုံမှာ144ထုတ်ပြန်ကသတင်းထုတ်ပြန်ပြောဆိုခွင့်များတာမြင့်ခဲ့တာပါ။ကျွန်တော်လွတ်ဖို့ကင်ဘက်ဦးသေးမောင်မောင်နဲ့ဒေါ်မင်းမင်းစိုးတို့လည်းပါဇက်ပိတ်ခံလိုက်ရပါပြီလို့တရားလွှတ်တော်ရှေ့နေဦးခမောင်စောက၎င်းရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားထားပါတယ်။ဒါ့အပြင်ဒေါ်ဆန်းစုကြည်မှုအားလိုက်ပါဆောင်ရွက်လျက်ရှိတဲ့တရားလွှတ်တော်ရှေ့နေဦးခမောင်စောကိုလည်းပြီးခဲ့တဲ့အောက်တိုဘာလ14ရက်နေ့ကစပြီးပုံမှန်144ထုတ်ပြန်ကတားမြစ်ခဲ့ပြီးနောက်ယခုရက်ပိုင်းအတွင်းမှာရှင်းနေ2ဦးကိုထပ်မံတားမြစ်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်။ယခုလက်ရှိချိန်မှာဒေါ်ဆန်းစုကြည်မှုကိစ္စပြောဆိုခွင့်တားမြစ်ခံရသည့်ရှင်းနေဖွဲ့ဝင်များမှာတရားလွှတ်တော်ရှေ့နေဦးခမောင်စောအပါအဝင်ဦးသေးမောင်မောင်ဒေါ်မင်းမင်းစိုးနဲ့ဒေါ်ဆန်းမာလာညွန့်တို့လည်းဖြစ်ပါတယ်။လူပြောများနေတဲ့ကိုပေပါကိုဘန်မှာအကောင့်အသစ်ဖွင့်ပြီးငွေသားနဲ့သာပေးချေဝယ်ယူလို့ရမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံတကာမှာကျင့်သုံးနေတဲ့ရွှေရောင်းဝယ်စနစ်ဖော်ဆောင်ရန်ရွှေများကိုဘန်များတွင်ပါဝယ်ယူနိုင်ရန်လှုံ့ဆော်နေပြီးဝယ်ယူသူများအနေဖြင့်အကောင့်အသစ်ဖွင့်ရန်လိုအပ်ကာငွေသားနဲ့လက်ငင်းပေးချေဝယ်ယူရမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းမှဥက္ကဋ္ဌဦးမျိုးမြင့်ကမြန်မာ platform ကိုပြောပါတယ်။စနစ်သစ်ရောင်းဝယ်ဖြစ်တဲ့အတွက်အကောင့်အသစ်နဲ့ပဲသွားမှာငွေသားပေးချေမှာဝယ်ယူလို့ရမှာပါ။ဘန်ကနေရွှေဝယ်တဲ့သူတွေကို certificate ပေးလိုက်မယ်။အဲ့ပေါ်မှာကုတ်နံပါတ်ပါမယ်။ရွှေသားပေါ်မှာလည်းကုတ်နံပါတ်ပါမယ်။ကုတ်နံပါတ်နဲ့အရောင်းဝယ်လွတ်သွားမယ်သဘောပါပဲ။ဝယ်သူကရွှေကိုယူမသွားခြင်းဘူးဆိုရင်ဘန်မှာအပ်ထားလို့ရပါတယ်။ဘန်ကိုအပ်ထားတဲ့ထိန်းသိမ်းကတော့ဝယ်ယူသူကကြက်ခံရမှာဖြစ်တယ်လို့၎င်းကပြောပါတယ်။စက္ကူရွှေကိုပေပါသည့်ရွှေကိုဘန်တွေအနံ့ထားပြီးဘန်ကရွှေတံမိုးနဲ့ညီမျှသောပိုင်ဆိုင်မှုအတိမတ်ပြုကတ်ကိုထုတ်ပေးခြင်းဖြစ်ကာပြင်ပမှာအဆိုပါကတ်ဖြင့်ရောင်းဝယ်နိုင်တယ်လို့သိရပါတယ်။ကိုပေပါစနစ်အတွက် 1GEA အသင်းနေဖြင့်ရွှေဘန်နဲ့ဆွေးနွေးနေပြီးဘန်များမှာရွှေရောင်းဝယ်လုပ်နိုင်ရန် 1GEA အသင်းကအခောက်ရွှေ99.99%ပြည့်ရွှေများကိုဘန်များမှာအနံ့ပေးထားမှာဖြစ်တယ်လို့ဆိုပါတယ်။နောက်ပိုင်းကုန်သည်များအနေဖြင့်ကျန်းတဲ့သတိဘန်မှာအယောင်းဝယ်လုပ်နိုင်မှာဖြစ်တယ်လို့ရန်ကုန်ရွှေအသင်းဘန်များရွှေဆိုင်များကုန်သည်များနဲ့ရွှေရင်းတူးသူများစီကပါအတိမတ်ပြုလက်မှတ်ရှိသောရွှေဝယ်နိုင်သဖြင့်ရွှေစည်းရောင်းဝယ်စီကွက်ပိုကျလာမယ်လို့ထပ်ပါပုဂ္ဂိုလ်ကထပ်မံပြောပါတယ်။ပြည်တွင်းမှာရွှေစည်းတက်ကြမြန်နေခြင်းကိုထိန်းနိုင်ရန်နဲ့နိုင်ငံတကာအဆင့်မီရွှေစည်းကွက်တစ်ခုဖြစ်လာစေရန်ဟုဆိုကာကိုပေပါစနစ်ကောင်တယ်ဖော်နေတော့လဲဒက်လောအခြေအနေများနဲ့ဘန်စနစ်ပုံမှန်လက်ပတ်နိုင်ခြင်းမရှိမှုတွေကြောင့်အဆိုပါရောင်းဝယ်မှုမှာလူနှဲငယ်သာပါဝင်နိုင်ပြီးအမြင့်မှုခရင်နိုင်ကြောင်းသုံးသပ်မှုတွေလည်းရှိနေတာဖြစ်ပါတယ်။ဆက်လက်ပြီးအာဖဂန်နစ္စတန်ရှိရှီဗာဗလီအသေးခံပုံခွဲတိုက်ခိုက်မှုမှာတည်ဆုံခဲ့ရသူများအားစုပေါင်းအတုပခန္ဓာပြုလုပ်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အာဖဂန်နစ္စတန်တောင်ပိုင်းကန်ဒါဟာမြို့တော်ရှီယာဗလီမှာတောက်ကြနေကဖြစ်ပေါ်ခဲ့တဲ့အသေးခံပုံခွဲတိုက်ခိုက်မှုကြောင့်တည်ဆုံခဲ့ရသူများကိုစုပေါင်းမြင်မြုပ်တဲ့အတုပခန္ဓာတစ်ခုကိုပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။အစိုးရရှိနေများကတော့ပုံခွဲတိုက်ခိုက်မှုကြောင့်48ဦးတည်ဆုံတယ်လို့ဆိုပေမဲ့
ကျေးရွာလူကြီးတွေကတော့စုစုပေါင်း63ဦးသေဆုံးပြီးဆေးရုံမှာအသက်အန္တရာယ်စိုးရိမ်ရတဲ့လူနာတွေလည်းရှိသေးတာကြောင့်သေဆုံးစာရင်းထပ်တိုးနိုင်တယ်လို့သိရပါတယ်။စနေနေ့မှာတော့သေဆုံးသူများရဲ့ရုပ်လောင်းကိုမြုပ်နှံဖို့အတွက်ကြံရစ်တဲ့ဆွေမျိုးတွေကတာလီဘန်တွေစီသူတို့ရဲ့လုံခြုံရေးကိုကာကွယ်ပေးဖို့အတွက်တောင်းဆိုခဲ့ကြပါတယ်။တိုက်ခိုက်မှုဖြစ်ပွားခဲ့တဲ့တောက်ကြနေနှောင်းပိုင်းမှာတော့ ISISK အဖွဲ့မှ၎င်းတို့ရဲ့အဖွဲ့ဝင်2ဦးသည်ကန်ဒါဟာခရိုင်ရှိဖာတီမီယာဗလီအစောင့်လုံခြုံရေး2ဦးကိုပစ်တက်ခဲ့တယ်လို့လူမှုကွန်ရက်ပေါ်မှာထုတ်ပြန်ခဲ့ပါတယ်။အကြမ်းဖက်သူ2ဦးသည်ဗလီဝင်ဝမှာအသေးခံပုံကွဲတိုက်ခိုက်ခဲ့ပြီးနောက်2ဦးကတော့ဗလီရဲ့အတွင်းဘက်ပိုင်းမှာအသေးခံပုံကွဲတိုက်ခိုက်မှုကိုပြုလုပ်ခဲ့တယ်လို့ထည့်သွင်းထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းပုံအနေနဲ့အမေရိကန်နဲ့ကနေဒါနိုင်ငံသားခရစ်ယာန်သာသနာပြုအဖွဲ့မှလူ18ဦးဟေတီမှာပြန်ပေးဆွဲခံရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အော်တိုဝါလာ16ရက်နေ့စနေနေ့တုန်းကဟေတီမှာအမေရိကန်နဲ့ကနေဒါတို့ကခရစ်ယာန်သာသနာပြုသူ18ဦးပြန်ပေးဆွဲခံခဲ့ရတယ်လို့ခရစ်ယာန်ထောက်ပံ့ဝန်ကြီးဌာနများဖွဲ့စည်းရေးပြောကြားချက်တွေရသိရပါတယ်။အမေရိကန်နဲ့ကနေဒါနိုင်ငံသားတွေဖြစ်ကြတဲ့အမျိုးသား9ဦးအမျိုးသမီး9ဦးအရွယ်မြောက်သေးတဲ့ကလေးငယ်9ဦးတို့ပြန်ပေးဆွဲခံရပါတယ်လို့အိုဟိုင်းယိုခြေဆိုင်သာသနာပြုအဖွဲ့အစည်းကတနင်္ဂနွေနေ့အစီရင်ခံစာထဲမှာထုတ်ပြန်ရေးသားထားပါတယ်။ကျွန်တော်တို့ဖခင်သခင်ရဲ့လက်ညှိုးပြသမှုနဲ့ရှာဖွေမှုတွေလုပ်မယ်။အာဏာပိုင်တွေကလည်းအကူအညီတွေပေးပြီးရှာဖွေနေကြပါတယ်လို့ဆိုပါတယ်။ဟီတီလုံခြုံရေးစစ်တပ်ရဲ့ပြောကြားချက်တွေထဲစုံစမ်းစစ်ဆေးမှုတွေဆက်လက်လုပ်ဆောင်နေဆဲဖြစ်ပြီးပြည်တွင်းဒေသခံဂိုင်းအဖွဲ့ကပြန်ပေးဆွဲသွားတယ်ဆိုတဲ့အကြောင်းပါဝင်ပါတယ်။သာသနာပြုဝန်ထမ်းတွေကစနေနေ့မှာမြို့တော်ပေါ်တူပရင်မြောက်ပိုင်းတီတာရန်တို့မော်တော်ယာဉ်နဲ့ခီးထွက်သွားခဲ့ကြပြီးခရိုက်တာဘိုကွက်ဧရိယာကမိဘမဲ့ကျောင်းတို့အလဲပတ်သွားခဲ့ကြတယ်လို့သိရပါတယ်။အမေရိကန်နိုင်ငံသားတွေပြန်ပေးဆွဲခံရတဲ့ဆိုတဲ့အကြောင်းကိုအမေရိကန်ပြည်ထောင်စုဝန်ကြီးဌာနသို့ဟေတီဆိုရကဆက်သွယ်ကြောင်းကြားပြီးဖြစ်ကြောင်းနိုင်ငံခြားရေးဝန်ကြီးကလောက်ဒီဂျိုးဇက်က CNN တို့ပြောကြားခဲ့ပါတယ်။ Washington Post သတင်းရဲ့သတင်းပေးပို့ဖော်ပြချက်ထဲမှာဆိုရင်အမေရိကန်နိုင်ငံသားသာသနာပြုသူတို့ဟာပြန်ပေးဆွဲခံရချိန်မှာ WhatsApp ကနေအကူအညီတောင်းခံတဲ့ post တစ်ခုကိုတင်ထားခဲ့တယ်လို့ပြန်ပေးဆွဲခံရသူနဲ့နှိစက်တဲ့မိသားစုဝင်တို့ရဲ့ရေးသားထားတဲ့ခြေနေကိုဖော်ပြထားတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေ့မှာတောက်ကြနေသည့်ညနေ6:00နာရီခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။